အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ CAG ကွန်ပျူတာမှာကိုရစာဖြစ်ပါတယ်ဒီနေ့ Photoshop CC 2019မှာရှိတဲ့ဒီ custom shape ကြောင်းလေ့လာပါအောင်မယ်ဒါကြောင့်မလို့ file တစ်ခုခေါ်ပါမယ်အခုဒီ width တန်ဖိုးကိုတော့5 height တန်ဖိုးကို4လောက်ထားပြီး resolution 300နဲ့ဒါ document တစ်ခုခေါ်မှာဖြစ်ပါတယ်ဒီ document ထဲမှာဆိုလို့ရှိရင်ဒီ custom shape လေးတစ်ခုစမ်းပြီးဆွဲကြည့်ပါမယ် Photoshop မှာဆိုလို့ရှိရင်ဒီ custom shape တွေဆွဲဖို့အတွက်ဒီ ready made လုပ်ပေးပြီးသားဒီ custom shape 2ဆိုတာရှိပါတယ်ဒီ 2ကိုသုံးလိုက်ခြင်းအပြင်ဒီမှာ shape ဆိုတဲ့ခွက်ကလေးတစ်ခွက်ပေါ်လာပြီဒီထက်မှာမိမိရေးဆွဲလို့တဲ့ဒီ shape တွေကိုတွားပြီးတော့ရွေးချယ်ပြီးတော့ရေးဆွဲနိုင်ပါတယ်ဒီနေရာမှာဆိုလို့ရှိရင်လည်းဒီမြက်ပင်တွေတစ်ပင်တွေတခြားအကောင်မလောင်တွေလည်းဒီထက်မှာရှိပါသေးတယ်ဒီ list ထဲမှာဆိုလို့ရှိရင်ဒါ animal ဆိုရင်ဒါအကောင်လေးနဲ့ပတ်သက်တာတွေတွေ့ရမှာပါဆိုတော့ဒီလိုခေါ်လိုက်မယ်ဆိုရင်သူက okay ရဲ့ cancel ရဲ့အပန်းရမြင်ရပါမယ် okay ဆိုတာကတော့လက်ရှိခေါ်လိုက်တဲ့ animal တည်တတ်မဲ့ပြပေးပြီးတော့အပန်းဆိုတာကတော့ဒီလက်ရှိ custom shape တွေလည်းယူမယ်နောက်ထပ်ခေါ်လိုက်တဲ့ custom shape တွေလည်းပေါင်းထည့်ချင်ပါတယ်ဒါကြောင့်မလို့သူအပန်းကိုသုံးပါတယ်ဒီလောလောဆယ်တော့ဒီမှာ okay နဲ့ထွက်ပါမယ်ဒါဆိုရင်ဒါဒီခေါ်လိုက်တဲ့ animal လေးတွေပဲတည်တတ်ကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒီလိုမျိုး custom shape တွေကိုကိုယ်တိုင်ဖန်တီးခြင်းနဲ့ဆိုလို့ရှိရင်တော့အရင်ဆုံးဒီ pen tool ကိုသုံးပြီးတော့မိမိစိတ်ကြိုက်ဒီ workpad တစ်ခုဖန်တီးရပါမယ်အဲ့ဒီ workpad ကိုမှ edit ထဲကနေမှသူ define custom shape ရွေးလိုက်မယ်ဆိုလို့ရှိရင်ဒါမိမိဆွဲခြင်းနဲ့မိမိသုံးခြင်းနဲ့ဒီနာမည်တစ်ခုပေးမယ်ဒီနေရာမှာကျွန်တော်ရာစာနာမည်လေးပေးလိုက်ပါမယ်ပြီးတော့okayဒါဆိုလို့ရှိရင်ဒီ custom shape 2ကိုရွေးပြန်ဖွင့်ကြည့်တဲ့အခါမှာဒီမှာကျွန်တော်တင်သွားတဲ့ custom shape လေးရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီလိုပဲ custom shape ကိုကိုယ်တိုင်create လုပ်ချင်တဲ့ဆိုလို့ရှိရင်ရုံးဆုံး pen tool နဲ့မိမိလိုချင်တဲ့ graph လေးတစ်ခု create လုပ်ပြီးတော့မှဒါဒီ custom shape ဖြစ် define လုပ်လို့ရပါတယ်ယခုကျွန်တော်ဒီအုံးမြင့်ပုံလေးတစ်ခုကို custom shape လုပ်ကြည့်ပါမယ်ဒါကြောင့်မလို့ဒီကနေ png file လေးတစ်ခုကိုဖွင့်လိုက်ပါတယ်ဒီဟာလေးကိုမှ select လုပ်မယ်ဆိုရင် layer မှာ right click လုပ်ပြီးတော့select pixel လုပ်ပါမယ်ဒါဆိုရင်ပုံကို selection ဖြစ်သွားပါပြီဒီလိုပုံကိုလိုက်ပြီးတော့ခုနကလို pen tool နဲ့လိုက်ကောက်ဖို့ဆိုရင်ဒါတော်တော်လေးကိုအချိန်ကြာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေရာမှာဒီ selection လေးကိုဖမ်းလိုက်ခြင်းဖြစ်ပါတယ်ဒီ selection ကို workpad ဖြစ်ပြောင်းပါမယ်ဒါကြောင့်မလို့ pad palette ရဲ့ menu ကိုသွားမယ်ဒီထက်မှနေပြီးတော့make workpad ဆိုလို့ရှိရင်သူကသူ့ရဲ့ tolerance တန်ဖိုးကိုပေးပါတယ် tolerance တန်ဖိုးကနည်းလို့ရှိရင်ဒီမှာရှိတဲ့ down ကြိုးတွေအထိကိုပါဝင်ပြီးတော့workpad ဖန်တီးပေးမှာပါအကယ်၍များနေမယ်ဆိုလို့ရှိရင်တော့ဒီ workpad တွေဟာ smooth ဖြစ်သွားတာကိုတွေ့ရမှာပါဥပမာဒီအုံးမြင့်လေးရဲ့ body လေးကိုကြည့်တဲ့အခါဒီမှာ line down လေးတွေဒါလွှတ်သွားလို့ထစ်လေးတွေရှိပါတယ်ဒီနေရာမှာကျွန်တော်တို့ဟာဒီ tolerance တန်ဖိုး10လောက်ထားလိုက်မယ်ဆိုလို့ရှိရင်သူဟာဒီယူရတဲ့workpad ဟာလုံးဝပြောင်းချောကြီးဖြစ်သွားတာပါဒါကြောင့်မလို့ဘလို့မှအတိအကျမရတော့ဘဲနဲ့ဘေးတွေချောထွက်သွားတာကိုတွေ့ရမှာပါဒါကြောင့် control z လုပ်မယ်make workpad ပြန်လုပ်မယ် tolerance တန်ဖိုးကို1လောက်ပဲထားပါမယ်1.0 ပြီးတော့ okay ဒါဆိုလို့ရှိရင်ဒီမှာဖမ်းသွားတဲ့ point လေးတွေဟာရန်ကိုတိကျလွန်ပါတယ်ဒီလိုတိတိကျကျလေးတွေလိုချင်တာကြောင့် tolerance ကို short ပေးဖို့လိုပါတယ်ယခုဒီ workpad ကိုကျွန်တော်custom shape ဖြစ် define လုပ်ပါမယ်ဒါကြောင့် edit ထဲကနေ define custom shape ဒီနေရာမှာကိုပေးချင်တဲ့နာမည်လေးပေးပါမယ်cc3 coconut tree ပေါ့နော်cc3 ဆိုပြီးတော့ okay ဒါဆိုရင်ခုနကပုံလေးမှာပြန်သွားကြည့်မယ် custom shape ရွေးပြီးတော့ဒီနေရာလေးဖွင့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တင်ထားတဲ့ဒီ coconut tree လေးရောက်နေပါပြီဆိုတော့ဒီမှာကျွန်တော်ဆွဲလိုက်မယ်ဆိုရင်ဒါဒီအုံးမြင့်ပုံလေးတွေရရှိလာမှာဖြစ်ပါတယ်အခုကျွန်တော် file လေးတစ်ခုထပ်ပြီးတော့ဖွင့်ပါမယ်ဒီမှာ custom shape ဆွဲဖို့အတွက်ကျွန်တော်ဒီ CAG logo လေးဖန်တီးထားပါမယ်သူရဲ့ဒီ custom shape ကိုဆွဲတဲ့အခါမှာဒီ mode 3မျိုးရှိပါတယ် pad mode နဲ့ဆွဲမယ်ဆိုရင်သူ pad only ပဲဖြစ်ပြီးတော့ဘာအကြောင်းမှသူကမပါပါဘူး workpad တီးတတ်မယ်ဆွဲတာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ဒီနေရာမှာ shape mode ကိုသုံးခဲ့မယ်ဆိုရင်တော့သူကအရောင်လဲထည့်မယ်ဒီ face မှာရှိတဲ့အရောင်လဲထည့်မယ် workpad လည်းဖန်တီးသွားပါတယ်အကယ်၍ကျွန်တော်တို့ဆွဲမဲ့နေရာဟာ pixel ပဲသုံးပြီးဆွဲမယ်ဆိုရင်တော့layer တစ်ခုခေါ်ပြီးဆွဲရမှာဖြစ်ပါတယ် layer တစ်ခုခေါ်လိုက်မယ်ပြီးဒီနေရာလေးမှာကျွန်တော်ဆွဲလိုက်ရင်အဲ့ဒီ layer လေးမှာတခါတည်းဒီ foreground ကအရောင်ကိုတခါတည်း fade လုပ်ပေးသွားပါတယ်ဒါပေမဲ့သူဟာ workpad တော့ဖန်တီးမှာမဟုတ်ပါဘူးဆိုပြီးတော့ဒီ mode 3မျိုးရှိပါတယ်ဆိုတော့အခုကျွန်တော်ဒီနေရာမှာဒီ layer လေးပြန်ဖြတ်လိုက်မယ်ဒီအောက်ကပုံလေးလည်းဖြတ်လိုက်မယ်ကျွန်တော် shape mode ကိုသုံးမဲ့အရောင် fade color ကိုအမဲအောင်ထားမယ်ပြီးတော့ဒီနေရာလေးမှာဒါအုံးမင်းလေးတစ်ပင်ဆွဲလိုက်ပါမယ်ပြီးတော့ဒီ workpad ကိုကျွန်တော်ရွှေ့ကျင်တဲ့အခါမှာဒီ move tool နဲ့ရွှေ့လို့ရတယ်တကယ်တော့ဒီ pad တွေကိုကျွန်တော်ရွှေ့ကျင်တယ်ဆိုလို့ရှိရင်ဒီ pad selection tool ကိုသုံးဖို့လိုပါတယ်ဒီ workpad နဲ့pad selection tool နဲ့ရွှေ့မှဒါ workpad ကိုရွှေ့တာဖြစ်ပါတယ်move tool နဲ့ရွှေ့တာကြတော့ layer ကြီးတစ်ခုလုံးကိုရွှေ့တာဖြစ်ပါတယ်ဒီနေရာမှာကျွန်တော်နောက်ထပ်တစ်ပုံထပ်ပြီးတော့ဖန်တီးပါမယ်
စီအုံးမင်းလေးပဲဒီနေ့မှာကျွန်တော် shift လေးတွဲပြီးဆွဲပါမယ်ဒါဆိုရင်ချိုးညင်ကြီးလေးရမှာပါဆိုတော့ okay ဒီပုံလေးကိုကြတော့ကျွန်တော်ညာဘက်ကိုလှည့်လိုက်ချင်ပါတယ်ဒါကြောင့်မလို့ edit ထဲက transform ထဲကtransform ထဲက flip horizontal ရွေးလိုက်ပါမယ်ဒါဆိုလို့ရှိရင်သူက flip လောက်သွားပါပြီ okay ဒီပုံလေးကိုတော့ဒီမြေကြီးရဲ့ပေါ်နားလေးမှာချလိုက်ပါမယ်ပြီးတော့ဒီ CAG logo ရဲ့ပေါ်နားလေးမှာထားလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ custom shape တွေကိုကိုယ်တိုင်ဘယ်လိုမျိုးဖန်တီးရမလဲဘယ်လိုပြုပြင်ရမလဲဆိုတာကိုဒါအနည်းဆက်ဆုံးသိလောက်ပြီလို့ထင်ပါတယ်ဆိုတော့ okay ဒီတိုင်းပဲ custom shape တွေကိုကိုယ်တိုင်လည်းဖန်တီးမယ် ready made ရှိပြီးသား custom shape တွေကိုကိုယ်ထဲကိုထည့်ချင်တယ်ဆိုလို့ရှိရင်တော့ဒီကနေ load shape ခေါ်ပြီးတော့လည်းဒါပြန်မှရှိပြီးသား custom shape ကိုထည့်နိုင်တယ်အကြိမ်ကိုယ့်ရဲ့ custom shape တွေကိုတင်ထားချင်တယ်ဆိုရင်တော့ဒီ save shape ကိုသုံးပြီးတော့လည်းဒါကျွန်တော်တို့ရဲ့ desktop မှာသွားပြီးတော့တင်ထားလို့ရပါတယ်ဆိုတော့ဒီညမှာကျွန်တော်ဒါလေးကိုတင်လိုက်မယ် CONUT TREE ဆိုပြီးတော့ဒါ save လိုက်သူရဲ့ extension ကတော့ CSH ဖြစ်ပါတယ် save okay အဲ့တော့ okay မြန်ဒီနေရာမှာကျွန်တော်ကတခြားဒီ custom shape တွေရှိနေတယ်ခုနကကျွန်တော်ရဲ့ coconut မရှိတော့ဘူးဆိုရင် load shade ပြီးတော့ခုနကတင်ထားတဲ့ဒီ custom shape လေးကိုပြန်ပြီးတော့ရွေးလိုက်မယ်ဆိုရင်ဒါကျွန်တော်တို့တင်ထားတဲ့ custom shape ကိုပြန်လည်ရရှိမှာဖြစ်ပါတယ် okay ဒီလောက်ဆိုရင် custom shape တွေဘယ်လိုဖန်တီးလဲဘယ်လိုသုံးလဲဆိုတာကိုအနည်းဆက်ဆုံးလွယ်ကူဆုံးသုံးနိုင်လိမ့်မယ်နားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲလွယ်ကူစင်ပြေစွာဆက်လက်လေ့လာနိုင်ကြပါစေလို့ဆုတောင်းရင်ကျွန်တော်ရဲ့သင်ခန်းစာလေးနားတယ်ဒါဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်